2014ခုနှစ်နဲ့2015ခုနှစ်အတွင်းကကျောက်တရမြို့နယ်မှာအမျိုးသားပညာရေးဥပဒေကိုစံနှပြသပိတ်မှတ်မှုဖြစ်စဉ်၃ခုအတွက်ဘဂဒကျောင်းသားခေါင်းဆောင်၃ဦးကိုဖေဖော်ဝါရီလ18ရက်နေ့ကကျောက်တရမြို့နယ်တရားရုံးမှာပုံမှန်ဆက်ချင်းနဲ့စတင်ရုံးထုတ်ခဲ့ပါတယ်။ဘဂဒကျောင်းသားခေါင်းဆောင်ကိုကျော်ကိုကိုကိုနနာဆက်အောင်နဲ့မတ်ဖြူဖြူအောင်တို့၃ဦးကိုရုံးထုတ်ခဲ့တာဖြစ်ပြီးတရားစွဲဆိုထားတဲ့ဖြစ်စဉ်တွေမှာကိုကျော်ကိုကိုနဲ့ကိုနနာဆက်အောင်ကို2014ခုနှစ်နိုဝင်ဘာလအတွင်းကရန်ကုန်မြို့မှာအမျိုးသားပညာရေးဥပဒေကို၄ရက်ကြာသပိတ်မှောက်ခဲ့ရမှာပါဝင်ခဲ့တဲ့အတွက်တမှုကိုကျော်ကိုကို2014ခုနှစ်ဒီဇင်ဘာလကမြို့တော်ခမ်းမရှိမှာအမျိုးသားပညာရေးဥပဒေကိုကန့်ကွက်ကြောင်းပေါ်ဖော်မှန်ပြုလို့ရမှာပါဝင်ခဲ့တဲ့အတွက်တမှုကိုနနာဆက်အောင်နဲ့မဖြစ်ဖြစ်အောင်တို့ကို2015ခုနှစ်ဖေဖော်ဝါရီလအတွင်းကအမျိုးသားပညာရေးဥပဒေကိုကန့်ကွက်တဲ့ကျောင်းသားတွေကိုထောက်ခံကြောင်းနဲ့ဥပဒေကိုကန့်ကွက်ကြောင်းထောက်ခံဆန္ဒပြပွဲမှာပါဝင်ခဲ့တဲ့အတွက်တမှုတို့ကိုတရားစွဲဆိုခဲ့တာဖြစ်ပါတယ်။ကျောင်းသားခေါင်းဆောင်တွေကိုကျောက်တရမြို့နယ်ရဲစခန်းကဒူရဲမှုတင်လာရဲအုပ်တင်မောင်ဆွေတို့ကတရားလိုပြုလုပ်ပြီးတရားစွဲဆိုခဲ့တာဖြစ်ပါတယ်။အခုလိုမျိုးတရားစွဲဆိုခံရတာဟာဆန္ဒပြပွဲပြီးတနှစ်ကျော်အကြာမှာတရားစွဲဆိုခံရခြင်းဖြစ်တယ်လို့အမျိုးသားပညာရေးဥပဒေကိုဆန္ဒပြသပိတ်မှောက်ခဲ့တဲ့ဘဂဒကျောင်းသားခေါင်းဆောင်တွေဟာတပတ်ကို၄ရက်တရားရင်ဆိုင်ရတော့မှာဖြစ်ပါတယ်။ဘဂဒကျောင်းသားခေါင်းဆောင်မဖြစ်ဖြစ်အောင်နဲ့ကိုနနာဆက်အောင်တို့နှစ်ဦးဟာလက်ရှိအချိန်မှာတာယာဝတီအကျဉ်းထောင်မှာဖမ်းဆီးထိန်းသိမ်းခံထားရပြီးတာယာဝတီမြို့နယ်တရားရုံး၊ကမာရွတ်မြို့နယ်တရားရုံး၊ဘူတထောင်မြို့နယ်တရားရုံး၊တောင်ပွင့်မြို့နယ်တရားရုံးတို့မှာတရားရင်ဆိုင်နေရပြီးအခုကျောက်တရမြို့နယ်တရားရုံးမှာမှတရားရင်ဆိုင်ရတော့မှာဖြစ်ပါတယ်။ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ဥက္ကဋ္ဌကိုကျော်ကိုကိုဟာလက်ရှိမှာအင်းစိန်အကျဉ်းထောင်မှာဖမ်းဆီးထိန်းသိမ်းခံရပြီးတာယာဝတီမြို့နယ်တရားရုံး၊ကမာရွတ်မြို့နယ်တရားရုံးတို့မှာတရားရင်ဆိုင်နေရပါတယ်။ကိုရနာဆက်အောင်နဲ့မဖြူဖြူအောင်တို့မှာတာယာဝတီအကျဉ်းထောင်မှာဖမ်းဆီးထိန်းသိမ်းခံရပြီးရန်ကုန်ကိုလာရောက်တရားရင်ဆိုင်ရမှာကျန်းမာရေးအပြင်အခြားအခက်ခဲတွေရှိနေသလို၎င်းတို့ကိုတရားစွဲဆိုထားတဲ့ပုံမှန်ဆက်ရှင်နဲ့ပတ်သက်ပြီးတော့လည်းမဖြူဖြူအောင်ကအခုလိုပြောပါတယ်။ဘတ်ဘတ်ကိုရင်ဆိုင်နေရတဲ့အနေထားတော့ကျွန်တော်တို့ကနည်းနည်းပို့ဆိုးတာဆိုတာကတာယာဝတီကလာတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့မှာခီးပန်းတဲ့ခြံအပြင်ကိုရက်ကကျွန်တော်တို့ဘလုံးမချိတ်လို့ချိတ်တစ်ခုတည်းရက်နဲ့တည်းချိတ်လို့မရဘူးဖြစ်နေတယ်။ပြဿနာကကျွန်တော်ကားပေါ်မှာလည်းနောက်လျှောက်6တနေ့ကိုပေါ့နော်ရုံးကြီးထွက်တဲ့နေ့ဆိုရင်6နာရီကညိုရဲဆိုရင်6နာရီမကအောင်ကျွန်တော်တို့7နာရီလောက်ကိုကားစီးရတယ်။ပြီးတော့ရုံးပေါ်ရောက်ရင်ရုံးမှာနောက်လျှောက်ထိုင်နေရတယ်ဆိုတော့ဒါကြားတဲ့အခါကျတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့ခန္ဓာရံအညာအင်တန်မှဘလောက်ပဲကျန်းမာရေးကိုယ်ကကောင်းကောင်းကျွန်တော်တို့ဒီခန္ဓာရံကကျလာတယ်။နောက်ထောင်ကိုပြောင်းတဲ့အခါကျွန်တော်တို့တော်တော်နဲ့အိတ်မပြောတော့ကားမှုတဲ့တော့တစ်စ်လောက်ကိုထောင်ထဲမှာအငိမ်နေခဲ့ရတဲ့လူကဟိုတော့ခဏလေးအပြင်ထွက်လိုက်တာလေခဏဆိုခဏကျွန်တော်တို့အတရက်ဆိုတည်းအင်တန်မှတည်တာပါတယ်ကျွန်တော်တို့ပုဂံဆောင်အင်တန်မှကြာတယ်ဆိုတော့အဲ့တော့ဟိုတကယ်တမ်းကျွန်တော်တို့ဖြစ်တင်တာကရုံးထုတ်လို့ရတယ်တော့ရုံးမထုတ်ဖို့ကျွန်တော်ပြောအောင်ရုံးထုတ်လို့ရတယ်ဒါပေမဲ့ခုနကကျွန်တော်တို့ကဒီကျွန်တော်တို့ကိုရုံးထုတ်ကရတဲ့ရဲပေါ့နော်အောက်ချိန်ရဲတွေအနေနဲ့ရောအဆင်ပြေတဲ့နေရာမျိုးကိုမဖြစ်မီရွေးပြဖို့လိုအပ်နေပြီဒါကျွန်တော်တက်ခါလည်းပြောတယ်ရုံးထွက်တိုင်းမှာလည်းကျွန်တော်တို့ပြောတယ်ကျွန်တော်တို့ကိုသိလွယ်ပါတယ်ကြောက်ခုကျွန်တော်တို့အနည်းဆုံးရှိရတရားရေးရောဒီတရားရေးဌာနရောခုဟိုရဲဌာနရကရောအခက်ဆောက်ပေါ့နော်အကျဉ်းဦးစီးရောသုံးခုလုံးကဒါသုံးနဲ့မသက်ဆိုင်ပါဘူးလို့ပြောတယ်အခက်ဆောက်ရောဒီအကျဉ်းဦးစီးရောရဲဌာနရောနှစ်ခုတော့ပြည်ရေးဝန်ကြီးဌာနအောက်မှာရှိခုနတရားရေးနဲ့လည်းချိတ်ဆက်မှုတောက်လျှောက်ရှိတယ်အဲ့လိုကိစ္စမျိုးမှာဘယ်သူတူတူတယောက်မှတောင်းမခံမဲနဲ့ကျွန်တော်တို့ဒီတိုင်းထားခြင်းအဖြစ်ဟိုသူတို့အနေနဲ့လည်းဒါအတိုင်းပြည်ရဲ့ဘဏ္ဍာငွေဆုံးရှုံးတာပဲကျွန်တော်တို့အနေနဲ့လည်းကျွန်တော်ခန္ဓာကိုယ်ဟိုနေထားရကျွန်တော်တို့ရဲ့အချိန်ကြီးကျွန်တော်တို့ရဲ့ဟိုကျမကြီးအကုန်လုံးဆုံးရှုံးတယ်အဖက်ဖက်ကဆုံးရှုံးတယ်ဗျာကိုကျွန်တော်တို့ပို့ပြီးတော့အဆင်ပြေတဲ့နေလန်းတစ်ခုကိုမဖြစ်မနေစဉ်းစားတည်တယ်လို့ကျွန်တော်တို့ကဒါကိုပြောတယ်ဒါဒီပေါ်မှာတော့ဘယ်သူမှ loss တယ်ခုချိန်ထိပေါ့နော်တာဝန်ယူဆောင်ရွက်ပေးလို့ချင်းမရှိသေးတာကိုတွေ့ရတယ်ဒီနေ့ကျော်တော်မြို့နယ်တရားရုံးကရုံးချိန်မှာကိုကျော်ကိုတအူးတဲ့ကိုဆွဆွထားတဲ့အမှုကိုပဲတရားလိုဒူရဲမှုတင်လာကိုစတင်စစ်ဆေးခဲ့ပြီးကြံမှုတွေကိုမစစ်ဆေးပဲရုံးချိန်ပြန်လည်ချိန်ဆခဲ့ပါတယ်အဆိုပါမှုတွေကိုလာမယ့်ဖေဖော်ဝါရီလ26ရက်နေ့နဲ့မတ်လ4ရက်နေ့ကိုရုံးချိန်ပြန်လည်ချိန်ဆခဲ့တာဖြစ်ပါတယ်